Mobile Legion official Niyama, Lure Kuku BC, where you Jamala. I met where you ran Yama, a can carry Pin Yamu, Visa Gaddy, Loyana, Kan Yamu, Dasa not a Reku Zoni and Kushiwari. Aragara, be your devos only Jishu be, out of the Dabawa. Minglawa, one shot seven gaming on the PLA Juzu library, Dinimaro, Lumi Miazo Pijari. They chuchu the Dari, where Nina got the Nipi de Diamond when you go, did the Chachari Piashimbia Bibame. Bowman soy not, please do one when you are Sibi met. The game women soy not 40% of a con capia body. Now we met a con come about when you go Biobia wasoye, 8.1 and when you are. Our general visa got him machine in Mama. Genoa, don't yard the mark, Google dollar than it, I did a Google women so wasu. $1 would not how Chaya soy no more, he don't know Johnny Mawa. ဒါကြောင့်ဗမာ MLBB go with ma, be a no Lujime where you genet a mau go with Shabio where you do ya wabi. Lujime no wa, the ablinet where Wurrens so no, Peter de era lirigo, Pishini lego let a carabio yabi wame. Diamond when a year, Blisto Bizabe Bobby, Ibquam of Wukini Loche, Chrome go dwabi, Mwanija app to download Luya Shalaba, be a no aradigo download Sonaba. That's why no Ibquani, Ibian Bolama Pibari. ဒါဆိုရင်မိုဘိုင်းလေးချက်အော်ဖီရှယ်ထဲမှာဝယ်လို့ရတယ်တုံးလို့ရတယ်အေးပွိုင်ကိုဘယ်အထက်ရမလဲအေးပွိုင်တွေကိုတွေးရနေရတွေကမဝယ်ပါနဲ့အခုခေတ်မှာလူလိမ်တွေကလည်းတအားပိုးလာသလိုဒေါ်လာဈေးရန်တက်နေရကိုခွင့်ကောင်းယူပြီးဈေးတွေမတန်တဆတင်နေရလဲရှိပါတယ်ဒီတော့ယုံကြည်စိတ်ချစွာနဲ့စိတ်အေးလက်အေးဝယ်လို့ရမယ့်နေရာလေးကိုကျွန်တော်ကကွန်မန့်မှာပေးထားပါတယ်အဲ့ဒီကိုသွားဝယ်ပါအဲ့
ကဲဒါဆိုရင်တော့ပြန်သွားကြပါမယ်8 point wallet ကဘလိုလိုလိုချင်တဲ့ iNAN နိမန်သမျှကိုဈေးချိုချိုတတနဲ့ဝယ်လို့ရနိုင်တယ်ဆိုတော့သဘောကျစရာကောင်းပါတယ်တကယ်ကတော့ Crystal or Aurora ပါတဲ့ iNAN တွေကပို့ပြီးတော့တန်ပါတယ် Visa ကသုံးပြီးဝယ်တာထက်ကိုပိုတန်တာပါအေးပွိုင် wallet မှာတခုတည်းထားရမှာက wallet account တစ်ခုကို2ရက်အောင်3ရက်အတွင်းမှာပတ်စံမကြအောင်သုံးပြရပါတယ်။ဘာလို့လဲဆိုတော့ character က3ရက်အတွင်းပိတ်လို့ပါ။ဝယ်နည်းလေးကိုလည်းကျွန်တော်ပြပေးပါမယ်။အရင်ဆုံး wallet ID ကို copy ယူပြီး admin C ကိုပို့လိုက်ရပါပဲ။ပြီးတော့ငွေလဲ SS လေးရိုက်ပို့လိုက်ပါ။ဒါဆိုရင်တော့ wallet ထဲကိုသူတို့ကဖြစ်ပေးပါလိမ့်မယ်။အကြွေဗီဇာကတ်မဖြစ်မနေတောင်းနေပြီဆိုရင်တော့စတင်နေဖို့ဝင် application ကိုရှာပြီးရင် coin wallet ကိုရှာပြီး clear data နှိပ်ပြီးတော့ new wallet လေးနဲ့ပြောင်းဝင်လိုက်ပါဘလောက်တောင်လွယ်ကူလိုက်လဲဗျအဲ့ဒါဆိုရင် Crdeit ကြီးတို့ရေဘာလို့စောင့်နေအောင်မလဲအခုပေးထားတဲ့ link လေးမှာဈေးတက်တက်တာနဲ့သွားပြီးတော့ reset ဖြစ်ရင်းနဲ့ gain တွေက item တွေကို official ဝယ်ယူလို့ရပါတယ် coin wallet ရဲ့ admin ကလည်းသဘောကောင်းတော်မလို့နားမလည်တာတွေကိုလည်းတရားချင်းပြပေးပါပါအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျ